ာပါ2020ရွေးကောက်ပွဲအတွက်ချန်ပီယံရဲ့အရှေ့ပိုင်းတာရှလေးမျိုးကမြို့မရဲစခန်းမှာအကြောင်းမျိုးမျိုးကြောင့်အကျဉ်းချခံနေရတဲ့အကျဉ်းသား54ဦးဟာအော်တိုဘာလ31ရက်နေ့နံနက်ပိုင်းကကြိုတင်ဆန္ဒမဲတွေပေးခဲ့ကြပါတယ်ကျွန်တော်တို့အချုပ်သားတွေနဲ့ပတ်သက်ပြီးတော့သတင်းကောက်ခံမှုကအခုအချုပ်သားကတော့ပရမတ်တကြိမ်အချုပ်သားတွေမဲပေးတာရှိပါတယ်ဒါကတော့ကျွန်တော်မဲဆန္ဒနဲ့ပြင်ပရောက်အခြားမျိုးတွေတွေကနေတာရှိလေးအချုပ်ခံမှာကြာနေတဲ့လူတွေပုံစံ15နဲ့တောင်းခံနေတဲ့လူတွေကိုတော့ကျွန်တော်တို့ကတယောက်ချင်းတိတ်မရှိတဲ့အတွက်အဲဒီမှာပြီးမဲပေးပြီးသွားပါတယ်ဒုတိယအခုဒီနေ့ပေးတဲ့မဲဆန္ဒရှင်ကတော့တာချီလေးမျိုးနယ်မှာရှိတဲ့အိမ်အောင်စင်းတာချီလေးနဲ့ဒီကြနေထိုင်ပြီးတော့တာချီလေးမျိုးမှာနေတဲ့သူတွေဒီတာချီလေးချိုခန်းထဲမှာရောက်နေတဲ့သူတွေအတွက်ရက်ွက်ကြိုတင်မဲ့အနေနဲ့ကျွန်တော်တို့ကရက်ွက်အားလုံးမှာပါဝင်တော်လဲပဲတနေရာထဲမှာတစုတဝေးတဲ့မဲပေးနိုင်အောင်စီမံဆောင်ရွက်ထားတယ်။ရဲကျွန်တော်တို့အချုပ်သားတွေဆိုတာကတော့ကျွန်တော်တို့ကအချုပ်သားတွေထုတ်ပြီးရက်ွက်ခင်းမှာသွားပြီးတော့ကျွန်တော်တယောက်ချင်းထုတ်ပြီးပေးလို့မရပါဘူး။မရတဲ့အတွက်မဲစင်းကိုတနေရာတစုထဲမှာကျွန်တော်တို့မြို့မှာရဲစခန်းအင်အားနဲ့ပဲအချုပ်ခန်းအင်အားနဲ့စုစည်းပြီးတော့ကျွန်တော်တို့ကရက်ွက်ဝန်ကောင်းရက်ွက်ကိုပြောင်းယူတယ်ပြောင်းယူပြီးတော့မှဒီဟာတွေအားလုံးတစုတစည်းတယ်ပေးနိုင်အောင်ကျွန်တော်ဆောင်ရွက်ထားတယ်ဒါတွေကိုလည်းကျွန်တော်တို့ကအချုပ်ခန်းထဲမှာလုံခြုံရေးကိုဦးစားပေးဆောင်ရွက်ရတဲ့အနေအထားရှိတယ်ဒါကြောင့်ကျွန်တော်တို့မြို့မှာရဲစခန်းအချုပ်ခန်းစခန်းမှုရဲ့မြို့နယ်ရဲတပ်ဖွဲ့မှုနဲ့ညှိနှိုင်းတိုင်ပင်ပြီးတော့ပွန်လင်းမြင်သာမှုရှိအောင်နောက်ပြီးတော့ရဲစခန်းရဲ့ကျွန်တော်တို့မြန်မာနိုင်ငံရဲစခန်းရဲ့လုံခြုံရေးဥပဒေကိုလည်းမထိခိုက်အောင်နဲ့ကျွန်တော်တို့အကောင်းဆုံးမီဒီယာတွေလည်းပွန်လင်းမြင်သာမှုရှိအောင်ဆိုပြီးတော့ကျွန်တော်တို့ဒါတွေကိုကြိုတင်ပြီးတော့ခုနှစ်ရက်ကြိုတင်ပြီးတော့အသေးစိတ်ဆောင်ရွက်ထားတာဖြစ်ပါတယ်။နေဆက်တီတာတရှိလေးမြို့နယ်အတွင်းကအသက်60နဲ့အထက်လူကြီးတွေနဲ့မတန်ဆွမ်းတွေကိုစီရင်ကောက်ယူထားသလိုစေယုံတက်ရောက်နေတဲ့တူတွေကိုလည်းကြိုတင်ဆန္ဒမဲပေးနိုင်ဖို့အတွက်စီစဉ်ထားတယ်လို့သိရပါတယ်။အဲကျွန်တော်တို့အသက်60အထက်လူကြီးတွေကိုတော့ကျွန်တော်တို့ကအမှန်ဆိုရင်ကျွန်တော်တို့ကစင်းတွေကိုတိကျနဲ့သွားပေးတာထက်အသက်60အထက်လူကြီးမဲပေးခြင်းတဲ့လူရှိတယ်တချို့ကလည်းကျွန်တော်မဲယုံလာပေးခြင်းတဲ့လူရှိတယ်မတန်ဆွမ်းပေါ့နော်စင်းရဲ့ like ကောက်ခံထားပြီးတော့အိမ်နဲ့ရောက်သွားပေးမယ်နောက်ကျွန်တော်ဝန်ကောင်းရက်ွက်မှာကြတော့မတန်ဆွမ်းတိရှိတယ်အဲ့ဒီနောက်ပြီးတော့ကျွန်တော်တို့ကဘိုးဘွားရိတ်တာလည်းရှိတယ်ဗျဝန်ကောင်းကျွန်တော်ဘိုးဘွားရိတ်တာရှိတဲ့အတွက်ကျွန်တော်ဘိုးဘွားရိတ်တာမဲပေးမှုအတွက်ကကြတော့ကျွန်တော်တို့ကဒီကနေပြီးတော့ရွေးရှားမဲပုံးနေနဲ့ရက်ွက်ကြီးရောကွန်မြူဖွဲ့တဲ့ဘိုးဘွားရိတ်တာကိုသွားရောက်ဆောင်ရွက်မယ်အသက်60ရှိတယ်လေကျမအတန်ဆွမ်းပြီးကျွန်တော်တို့ကသွားပြီးတော့မဲပေးနိုင်တဲ့လူတွေအသက်80ရှိတော့လည်းပဲကျွန်တော်ဂျိုတင်မဲမပေးဘူးဒီချောလည်းဒီချောလည်းပေးခြင်းနဲ့အဲ့လိုရှိလို့ရှိရင်ဂျိုတင်မဲပေးခြင်းနဲ့လူရှိလေရက်ွက်မှာစင်းပေးထားလိုက်လို့ရှိရင်နာမည်ပြောလိုက်တာနဲ့ရပြီကျွန်တော်မဲစင်းအမှတ်စဉ်ပြောလိုက်တာနဲ့ရပြီရှောက်ထားဖို့မလိုပါဘူးအဲ့ဒါကိုဘယ်နည်းပင်ရဲ့ကျွန်တော်မဲပေးနိုင်မှာယူဆိုထုတ်ပြန်ပြီးတော့သက်ဆိုင်ရာရက်ွက်ကြီးပါအုပ်စုကွန်မရှင်ဖော်ခွဲတွေမှာမဲလာပေးနိုင်အောင်ကျွန်တော်စီစဉ်ဆောင်ရွက်ထားပါတယ်အော်တိုဘာလ31ရက်နေ့မနက်7:00ခွဲကစတင်ပြီးတော့တာရှလေးမြို့ဆန်ဆိုင်ခကွေရက်ွက်အတွင်းမှာရှိတဲ့မဲယုံ၃ယုံမှာအသက်60နဲ့အထက်လူကြီးတွေအပါအဝင်မဲယုံတာဝန်ထမ်းဆောင်ရမယ့်သူတွေကြိုတင်ဆန္ဒမဲပေးခဲ့ကြပြီးတော့မဲယုံပိတ်တဲ့အချိန်ညနေ3:00ခွဲအထိကိုစုစုပေါင်း59ဦးကြိုတင်ဆန္ဒမဲတွေပေးခဲ့ကြတယ်လို့သိရပါတယ်အခုသတင်းကိုတော့ဟန်ဆိုးထိုက်ကပေးပို့ထားတာဖြစ်ပါတယ်ကျွန်တော်သတင်းတင်ဆက်သူကိုဆောင်ပါ